မင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel မှာပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျော်ကျော်ပါကျွန်တော်တို့ Channel လေးကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ပုံလျှို့ဝှက်စမ်းခြင်းတန်ထွက်ဇာတ်လမ်းကောင်းလေးများကိုတင်ဆက်ပေးရရှိပါတယ်ခင်ဗျာကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပြီးအားပေးခဲ့ကြပါအောင်နော်ဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ Terry တောင်းမှဝန်ပလွေဆိုတဲ့တဲထိတ်ရင်ဖို့ဝတ္ထုတူဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဇာတ်လမ်းလေးကိုစတင်လိုက်ရအောင်နော်။တယ်ရီတောင်းဆိုတဲ့ရွာငယ်ကလေးကိုမစ္စတာအက်ဒဝတ်ရောဘင်ဆန်ဆိုတဲ့လယ်သမားတစ်ယောက်ဟာပြောင်းရွှေ့အခြေချပြီးနေထိုင်ခဲ့ပါတယ်။သူကဒီရွာကလေးမှာနေထိုင်ခဲ့တာတစ်နှစ်ရှိပြီဖြစ်ပေမဲ့ပဝန်းကျင်ရွာသူရွာသားများနဲ့တော့အဆက်ဆံမရှိသလောက်ကိုကင်းလွန်းလှပါတယ်။သူကလူအေးတယောက်တီတီနေတက်တဲ့လူဖြစ်ပေမဲ့ရွာရဲ့တာရေးနာရေးကိစ္စတွေမှာအားတက်တဲ့ရောနဲ့လှူဒန်းသူတယောက်ဖြစ်တဲ့အတွက်လဲလူအများရဲ့အကောင်းမြင်ခြင်းကိုခံရပါတယ်။ဒါပေမဲ့လည်းမာထန်ပြီးတော့တီတီလွန်းတဲ့အတွက်ပေါင်းတင်ရခက်တဲ့သူဖြစ်နေတတ်မှတ်ခံရပြီးမိတ်ဆွေတော့မရှိသလောက်ကိုရှားပါတယ်။သူနေတဲ့အင်္ဂလိပ်ကတော့ရွာရဲ့အစွန်လေကွင်းနားမှာတီးသန့်နေထိုင်တာဖြစ်ပြီးတော့เจ้าจีนแกไม่ရှိပဲねยွာသူยွာသားတွေเนี่ยလေပေါင်းတင်ဆက်ဆံခြင်းမရှိတဲ့လူဖြစ်ပါတယ်၎င်းยွာကလေးမှာလူကုန်တန်မိသားစု3စုရှိပြီးတော့ပထမမိသားစုကတော့ยွာလူကြီးဖန်တက်ဆဲမိသားစုပဲဖြစ်ပါတယ်နောက်ထပ်မိသားစုတစ်စုကတော့တထေးမကြီးဖီယိုနာဗန်ဘရွန်မိသားစုဖြစ်ပြီးတော့၎င်းဟာအပြူကြီးတစ်ယောက်ဖြစ်ပြီးတော့သူ့ရဲ့သားချင်းမกินねမိန်းကလေးနှစ်ဦးနဲ့အတူနေထိုင်ပါတယ်သူ့မှာတော့ဒါ့ခ်ဗန်ဘရွန်ဆိုတဲ့မောင်တစ်ယောက်ရှိပြီးတော့အဲ့ဒီမောင်ဖြစ်သူဟာမုတ်ဆိုးအလုံးနဲ့အတမွေးဝမ်းချောင်းပြူရဲသူဖြစ်ပါတယ်။ဒါပေမဲ့လည်းဗန်ဘရွန်ဟာအမဖြစ်သူနဲ့အတူမနေဘဲနဲ့မိဘတွေကိုရွေးတိုက်တဲ့သဘောနဲ့မိဘတွေမလိုလားတဲ့မနှစ်သက်တဲ့မုတ်ဆိုးအလုံးကိုလောက်ကင်ပြီးတော့နေထိုင်နေသူလူပေလူတီတယောက်လည်းဖြစ်ပါတယ်။အကြောင်းရင်းကတော့မိဘတွေဟာအမွေအားလုံးကိုဖီယိုနာဗန်ဘရွန်ကိုသာပေးခဲ့ပြီးတော့မုတ်ဆိုးကြီးကတော့လုံးဝအမွေပေးခြင်းမရှိခဲ့တဲ့အတွက်လည်းအရွေးတိုက်ခြင်းဖြစ်ပါတယ်။နောက်ထပ်လူကုန်တန်မိသားစုကတော့ဂျွာခန်မဟုတ်တဲ့လယ်သမားကြီးမစ္စတာအက်ဒဝတ်ရောဘင်ဆန်ပဲဖြစ်ပါတယ်။၎င်းကတော့မိသားစုဝင်ရှိသူမဟုတ်ပဲသူချစ်တဲ့ခွေးကလေးတစ်ကောင်နဲ့အတူဂျွာပြင်တောဆက်မှာအင်ကြယ်ကြယ်လေးတစ်လုံးစောက်ပြီးနေတဲ့လူတစ်ယောက်ဖြစ်ပြီးတော့ယာခင်းတဲ့ကိုမကြာခဏသွားလေးရှိသူတစ်ယောက်လည်းဖြစ်ပါတယ်။သူ့မှာတော့ယာခင်းအလို့သမားအလွန်ပဲနေပါပါတယ်။တနေ့မှာတော့မစ္စတာရောဘင်ဆန်ဟာဂျွာထဲကိုဝင်ပြီးတော့ကျော်ညာလက်ကန်းစာရွက်တင်နဲ့အလို့သမားတစ်ယောက်အလို့ရှိကြောင်းကိုလိုက်လံကြေညာနေပါတယ်။ဒီရွာမှာနေထိုင်တဲ့ Grant ဆိုတဲ့ကောင်လေးတယောက်ဟာလည်းလယ်သမားကြီးရဲ့ကျော်ညာစာကိုတွေ့ပြီးတော့သူ့စီမှာအလို့ဝင်လှုပ်လို့တဲ့စိတ်ဖြစ်ပေါ်လာပါတယ်။ Grant ဟာဆယ်ကျော်သက်ကောင်လေးတယောက်ဖြစ်ပြီးတော့မိဘနှစ်ပါးကိုအပူဝင်ငွေရှာပေးခြင်းစိတ်အလွန်မင်းပြင်းထန်နေတဲ့လူငယ်တယောက်ဖြစ်ပါတယ်။ဒါကြောင့်မို့လဲမိဘများကတားသည့်ကြားထဲမှာပဲအတင်းအကျပ်ခွင့်ပန်ပြီးတော့တနေ့မှအလို့လျှောက်ရန်အတွက် Mr. Robinson စီကိုထွက်လာခဲ့ပါတယ်။ဒီလိုထွက်လာရမှာတော့ဂျွာအပြင်အထွက်မှာသူနဲ့အတူမုတ်ဆိုးကြီးဗန်ဘရွန်ကိုလည်းလမ်းကြုံအနေနဲ့တွေ့လိုက်ရပါတယ်။ဒီလိုတွေ့တဲ့အခါမှာမုတ်ဆိုးကြီးကကောင်းလေးဘယ်သွားမလို့ရောထို့သူမေးမြန်းရမှာဂရန့်ကပြန်ပြီးတော့ကျွန်တော်မစ္စတာရောဘင်ဆန်စီသွားမလို့ပါသူအလုတ်ခေါ်စာခန့်ထားတာဦးလေးတွေ့တယ်မလား။အိုးဒီလူကွာစာနဲ့များဘာတွေလုပ်အောင်မလို့လဲ။သူကပေါင်းတင်ရခက်ပင်မဲ့လူကောင်းတယောက်ပါဗျ။ကျွန်တော်လည်းအလုပ်လုပ်သင့်ပြီလေဒီခါမှာမုတ်ဆိုးကြီးဖန်ဘရွန်ကအေးလုပ်ပေါ့ကွာငါလည်းတော့ပြစ်ထွက်မလို့ထို့သူပြောပြီးရွာစွန်ဘက်ကိုနှစ်ယောက်တူလျှောက်သွားခဲ့ကြပါတယ်ရွာစွန်ရောက်တဲ့အခါမှာဖန်ဘရွန်ကလေကွင်းတွေကိုကြော်ပြီးတော့တောဆက်ဘက်ကိုထွက်သွားပြီးဂရန့်ကတော့မစ္စတာရောဘင်ဆန်ရဲ့အိမ်ကိုချိုးကွေ့ပြီးဝင်သွားခဲ့ပါတယ်အခန့်တင်ပဲအိမ်ရှိမှာဆေးတန်းကြီးဖွာနေတဲ့မစ္စတာရောဘင်ဆန်ကိုဂရန့်တယောက်တွေ့လိုက်ရပါတယ်ဒီအခါမှာဂရန့်ကမစ္စတာရောဘင်ဆန်အလုပ်ခေါ်စာအကတ်ထားတာတွေ့တဲ့အတွက်လာလျှောက်ခြင်းဖြစ်ကြောင်းကိုပြောပြပြီးတော့လေသမားကြီးကလည်းဘာဟီရအလုပ်ဆိုရင်တော့တိတ်ပင်ပင်မမှန်ထွေတွေလူမရှိပါဘူးတခါခါတော့ငါနဲ့တူလဲလိုက်ပေးရမှာပေါ့ဟုတ်ကဲ့ပါကျွန်တော်အလုပ်ကိုပြောပြရွှေရွှေနဲ့မကူမကက်လုပ်မှာပါဒီနောက်မှာမစ္စတာရောဘင်ဆန်ပေးမဲ့လို့အားကဂရန့်အတွက်လည်းအဆင်ပြေနောက်နေ့အလုပ်ဆင်းရန်မစ္စတာရောဘင်ဆန်ကမှာကြာပြီးပြန်လွှတ်လိုက်ပါတယ်ဒါနဲ့ပဲဂရန့်ဟာမစ္စတာရောဘင်ဆန်စီမှာပုံမှန်အလုပ်ဆင်းနေပါတော့တယ်အလုတ်ကတော့ပြင်ပမမမဟုတ်ပဲနဲ့မစ္စတာရောဘင်ဆန်ကိုကူညီရုံနဲ့တန်ရှင်းရေးအဆရှိတာတွေကိုဝိုင်းလုပ်ပေးုံဖြစ်တဲ့အတွက်လကနေပေမဲ့လည်းဂရန့်အတွက်ကတော့အဆင်ပြေလို့နေပါဗျ။
သူ့ရဲ့ယာကင်းတွေဟာလည်းစိုက်ပျိုးရိတ်သိမ်းတဲယူပို့ဆောင်ရမှာလူငှားတွေနဲ့လုပ်တဲ့အတွက် Grant ကတော့တက်တာစွာပဲနေရပါတယ်ဒီလိုနဲ့ပဲ Mr. Robinson ရဲ့ခွေးနဲ့ Grant ဟာလည်းအတော်ရင်းနှီးမှုရရှိနေပြီဖြစ်ပါတယ် Grant ရဲ့အလုပ်ပိတ်ရက်ဟာစနေတနင်္ဂနွေဖြစ်ပြီးတော့တခုသောကြာသပတေးညနေခင်းမှာတော့ Mr. Robinson ဟာမနေ့ပြန်တောက်ကြနေကိုအလုံနာဖို့အတွက် Grant ကိုပြောလာခဲ့ပါတယ်ဒါနဲ့ပဲ Grant ကလည်းမနေ့ပြန်ဟာတောက်ကြနေဖြစ်တာမို့ဘာအတွက်ကြောင့်နားခိုင်းတာလဲလို့မေးမိပြန်ပါတယ်သူ့ကိုမြအလုပ်ထုတ်တော့မလားလို့ Grant ရဲ့စိတ်ထဲမှာစိုးရိမ်နေမိပါသေးတယ်ဒါပေမဲ့ Mr. Robinson ဟာမစိုးရိမ်ဘူးနဲ့သူနဲ့နေနေမကောင်းဘူးမနေ့ပြန်ပါတိတိစိစိနားချင်လို့ဆိုတဲ့အကြောင်းပြချက်ကိုပေးပါတယ်ပြီးတော့ Grant ကိုဒီကြာသပတေးနေ့မှာအလုပ်လဲဆောစင်းစေပါတယ် Mr. Robinson ရဲ့အိမ်မှာစတိုကန်းနေရှိပြီးတော့အဲ့ဒီထဲကတခန်းကိုဘယ်တော့မှအဖွင့်ပိတ်မလုပ်တာကို Grant တယောက်သတိပြုမိပါတယ်ဒါပေမဲ့ဒီနေ့တော့ Grant ဟာ Mr. Robinson တယောက်ချွေးသီးချွေးပေါက်ကြပြီးအဲ့ဒီစတိုကန်းတကားကိုဖွင့်နေတာလဲသတိပြုမိပါတယ် Mr. Robinson ရဲ့အမူအရာဟာတုံ့လှုပ်နေတာကိုတွေ့မိပြီးတော့ Grant ရဲ့စိတ်ထဲမှာတော့နေမကောင်းလို့ပဲဖြစ်မိဟုသာတွေးမိပါတယ်ဒါနဲ့ပဲ Grant ဟာအိမ်ကိုဆောစီးစွာပြန်ခဲ့ပါတယ်ဒီကြာသပတေးညကတော့လာပြည့်ညပဲဖြစ်ပါတယ်။အဲ့ဒီညကလေးမှာည7နာရီခန့်တရွာလုံးအိမ်မောကြနေချိန်မှာတော့ဝန်ပလွေဥဒန်တစ်ခုကိုစတင်ပြီးကြားလိုက်ရပါတယ်။အရင်ဆုံးကြားရတဲ့သူကတော့ရွာစွန်တဲတန်းရဲ့အစွန်အကျဆုံးရွာစည်းရုံးနဲ့အနီးဆုံးမှာနေထိုင်တဲ့မုတ်ဆိုးကြီးဗန်ဘရွန်ပဲဖြစ်ပါတယ်။ဥဒန်ဟာတိတ်မကြဲလောင်ပေမဲ့လည်းရွာပြင်နဲ့အနီးဆုံးလည်းဖြစ်ပြီးတော့ဝိုင်းရင်မုတ်ဆိုးကြီးတယောက်လည်းဖြစ်တဲ့အတွက်ဗန်ဘရွန်တယောက်ချက်ချင်းပဲသတိပြုမိတာဖြစ်ပါတယ်။မရှိမနှောင်းမှာပဲကျေလောင်တဲ့ဝန်ပလွေဥဒန်ဟာထပ်မံပြီးထွက်ပေါ်လာခဲ့ပါတယ်။ဒီခါမှာတော့အတန်ကိုတရားလုံးကကြားရပြီးဖြစ်ပြီးတော့အထိတ်တလန့်ဖြစ်ကုန်ကြပါတယ်။မုတ်ဆိုးကြီးဗန်ဘရွန်ဟာချက်ချင်းပဲအမဲပြစ်ရိုင်ဖယ်ကိုဆွဲယူပြီးအနှွေးတယ်ဝို့လို့လက်မပေါ်မီးအိမ်တစ်ခုနဲ့ထွက်လာခဲ့ပါတယ်။ဒီအချိန်မှာပဲခြံဝှက်မှာပြူတက်လုံနေတဲ့တချို့ရွာသားအ ਨੇ ချင်းကလည်းဒုတ်ဓားလက်နက်ကိုကင်ဆောင်ပြီးမုတ်ဆိုးကြီးအနာကိုရောက်ရှိလာကြပါတယ်။ခြံတစ်ခုတည်းကနေရွာသားတစ်ယောက်ကတော့ခွေးဥရာနေပါပါဒီအတန်ကြားလို့လမ်းပေါ်ထွက်လာကြတာလားအေးမပါတာတွေလှုပ်မနေပဲကိုယ့်အိမ်ကိုဝင်ကြစမ်းပါထို့သို့ပြောတဲ့အခါမှာမုတ်ဆိုးကြီးကတော့ဒါခွေးဥတန်မဟုတ်ဘူးဗျဝန်ပလွေအာမုတ်ဆိုးကြီးကလည်းကြောက်နေတာလားဝန်ပလွေဆိုတော့ဘာဆန်းလဲကျွန်တော်တို့ရွာတော့နဲ့နေကြပဲဝန်ပလွေရှိရင်ရှိမှာပေါ့ဒီအခါမှာမုတ်ဆိုးကြီးကဒီတော့မှာဝန်ပလွေမရှိဘူးဗျကျုပ်ကအမြဲတမ်းတောထဲဝင်နေတဲ့မုတ်ဆိုးသို့ပေမဲ့လည်းတောတောင်နဲ့နေတဲ့ဒေတာဖြစ်တဲ့အတွက်တခါမှမကြားဘူးလေဝန်ပလွေဥဒန်ကြားယုံနဲ့ဘာမှအရေးတူတိတ်လို့မနေပဲအတီးတီးအိမ်ထဲပြန်ဝင်သွားကြပါတယ်မုတ်ဆိုးကြီးတယောက်ပဲအိမ်ထဲမဝင်ဘဲနဲ့သူ့ခြံရဲ့အဝင်ဘက်မှာအမဲပြစ်တနက်ကိုပိုက်ပြီးတော့မီးအိမ်ပြီးချလို့ထိုင်နေပါတယ်9မိနစ်ခန့်အကြာမှာပဲဆိုးရွားလာတဲ့မန်ပီတန်နဲ့ဝန်ပလွေဥဒန်ကြီးဟာစောစောကထက်ပိုးကျဲလောင်စွာကြားလိုက်ရပါတယ်ဒီခါမှာခုနကရွာသားတွေဟာလည်းထမထွက်လာကြတော့ပဲကြောက်လို့လားအေးတူလှုပ်ဖို့မလိုဘူးပဲထင်လို့လားတော့မသိအိမ်ထဲမှာပဲအောင်းနေကြပါတယ်မုတ်ဆိုးကြီးကလည်းဒီဝန်ပလွေကိုဖမ်းပြပြီးဟီးရိုးလုပ်ချင်နေတာလားရွာအတွက်စိုးရိမ်လို့အိမ်ထဲပြန်မဝင်နိုင်ဖြစ်နေသလားဆိုတာတော့ဖျားသခင်နဲ့မုတ်ဆိုးကြီးပဲသိပါလိမ့်မယ်ဒီနောက်မှာတော့ဝန်ပလွေဥဒန်ဟာရွာပပက်လေစီကနေဆက်ခါဆက်ခါကြားနေရပါတော့တယ်မုတ်ဆိုးကြီးလည်းမကြောက်ရွံ့မဲနဲ့ခြံဝှက်မှာထိုင်နေတာမိုးလင်းတဲ့အထီးပါပဲဒါနဲ့ပဲလာပြီးညကလေးဟာကုံဆုံးခဲ့ပြီဖြစ်ပါတယ်။မနေ့မှာတော့ရွာလူကြီးကအခေါ်လွှတ်လိုက်တဲ့အတွက်မုတ်ဆိုးကြီးဟာရွာလူကြီးအိမ်ကိုသွားရောက်ပါတယ်။မုတ်ဆိုးကြီးကိုတွေ့တာနဲ့ရွာလူကြီးကလည်းခင်ဗျားညာတနက်ကြီးနဲ့တညအောင်ခြံဝှက်မှာထိုင်နေတာ။ရွာသားတွေကို၆လမ်းရကြတယ်ဗျ။ဒါမှအေးမပါတဲ့ကိစ္စအတွက်နဲ့ဒီလောက်လုပ်ဖို့မလိုဘူးလေ။ရွာလူကြီးကထို့သို့ပြောလိုက်ရမှာတော့မုတ်ဆိုးဟာအံ့အားသင့်ရပါတော့တယ်။ကျွန်တော်ပြောတာကြားလားဘာမဟုတ်တဲ့ဝန်ပလွေဥတန်ကြောင့်ရွာသူရွာသားတွေအထိတ်တလန့်ဖြစ်အောင်မလုပ်ပါနဲ့ဒီအခါမှာမုတ်ဆိုးကြီးကဝန်ပလွေတွေဒီနယ်မှာမရှိဘူးဗျပြီးတော့တညလုံးရွာပက်လေမှန်ဖီပြီးဥနေတာသွေးယူသားယူမဖြစ်နိုင်ဘူးနောက်ပြီးညတော့ကလာပြညဒါကြောင့်ကြုတ်စိတ်ထဲထင်နေတယ်မုတ်ဆိုးကြီးကထိုကဲ့သို့ပြောတဲ့အခါမှာရွာလူကြီးဟာခမ ्या ကပြောလေဆိုလေမန်းလေပြဲလေပါလားခမ ्या လုံးပုံကြောင့်တော်ရဲစေးမြင့်နဲ့မှုရှာသူตั้วเยรอยขะมยาจุยทามะล่ะขะมยาตึกซูยิงนี่แหละหลูไม่ติอ๋องขะมยาไอ่เนี่ยถ่ายพี่รอตะแนป่ายพี่ถ่ายส่องบ่เปียหุบพี่ล่ะดีเฉิงมาเว้ยยวาตา3 4หยกหาเมี้ยนเนี่ยอะพี่ยောက်ล่ะพี่รอยวาลูจีมิงเอ๋อโจรอแน่พี่เปียยวาเปียนมาหลูตะหยกเตยนี่เด้
ตีนี่ได้ลูกจี้ย่าတော့ตายะตริษันละกองไก่เผ่ท้าบ่เว้ยไก่ยาเปลี่ยนละเป้กုတ်ยาดิแลจี้จี้เว้ยเปียดีอาคามายัวลูกจี้เนี่ยมุซูจี้โหหาลาเปียวได้ยัวตาดิเนี่ยอดุมิ้งกูซีเนี่ยลูกเตอลองชี่ยาโกอเมียนไลค์แค่จาบาเรมิ้งหมอไม่ตက်ขึ้นมาเว้ยยัวลูกจี้อ่ะมุซูจี้เนี่ยหน้าออกกัดพี่รอขัดตุ๊ดๆเลดันเนี่ยခင်ဗျားကြားတယ်နော်လက်သေးယာတွေကအကြီးကြီးတဲ့ဒီလောက်ဆိုရင်အဲ့ဒါဝံပလွေလက်သေးမဟုတ်တာခင်ဗျားသိပါတယ်ဟိုရောက်ရင်ခင်ဗျားရဲ့ဝံပလွေဇလန်းမခင်းမိစေနဲ့ဒီနောက်မှာတော့လူသေးအလောင်းရှိတဲ့နေရာကိုရောက်သွားတဲ့အချိန်မှာရွာရဲ့တမားတော်မစ္စတာလွိုက်ကိုရောက်နှင်နေပြီဖြစ်တာတွေ့ရပါတယ်ဘလို့ဖြစ်တာလဲဗျမစ္စတာလွိုက်ဩရွာလူကြီးရောက်လာပြီပဲထိုမျှတာပြောပြီးမစ္စတာလွိုက်ကမုတ်ဆိုးကြီးရဲ့အနားကိုကပ်ပြီးတော့ထူးဆန်းနေပြမုတ်ဆိုးကြီးရဲ့ဒီလူကတခြားတရွာကနေဈေးရောက်မှုလာဟန်တူပါတယ်ရွာစဉ်လှည့်တဲ့ဈေးတွေပေါ့အချိန်မတော်မှရောက်လာပြီးညကတရိတ်ဆန်တကောင်ကောင်ရဲ့လက်ချက်မိတယ်ထင်တယ်ဗျလက်သေးရာတွေကတော့လူဝန်မြောက်ဝန်တွေထက်ကိုအရွယ်စားပူကြည့်တယ်ဒါပေမဲ့လည်းကြိုက်ထားတဲ့အရာခွေးကြိုက်ထားသလိုမျိုးဗျလူဝန်မြောက်ဝန်လိုကောင်နေမဟုတ်တာသိကြတယ်ကြိုက်ရာကခြေလေးချောင်းတော်ဟာသိကြတယ်ဗျဒါပေမဲ့ခြေရာတွေကြည့်ပြန်တော့ချင်းနှချောင်းသွားဗျလူတို့မြောက်တို့လို့ပေါ့ဗျာတော်တော်တော့စဉ်းစားရကြက်နေပြီဒါနဲ့မုတ်ဆိုးကြီးညဝန်ပလီဦးတန်ကြီးကြတော့ကျွန်တော်ကဝန်ပလီကြိုက်တယ်ထင်တာဗျဒါပေမဲ့ဒဏ်ရာတွေကကြီးနေတော့ဝန်ပလီမဖြစ်တော့ဘူးခြေရလည်းနှချောင်းသွားဖြစ်နေတယ်ဝန်ပလီတို့ခွေးတို့မဟုတ်တော့ဘာဖြစ်မလဲဆိုတာကျွန်တော်လည်းမစဉ်းစားတတ်တော့ဘူးဗျမုတ်ဆိုးကြီးဟာလည်းဘာမှမပြောဘဲတက်ပြင်းတာအချင်းချင်းချနေပါတယ်ဒီနောက်မှာမုတ်ဆိုးကြီးလည်းလှည့်ထွက်ခဲ့ရမှာရွာလူကြီးကခင်ဗျားဘာမှထင်မြင်ချက်မပေးတော့ဘူးလားတခုခုစဉ်းစားစမ်းပါဦးမုတ်ဆိုးကြီးရဲ့ထိုကဲ့သို့ပြောလာပါတယ်ဒီအခါမှာမုတ်ဆိုးကြီးဟာရွာလူကြီးကိုစစ်စစ်ကြည့်ပြီးတော့လူကြီးမင်းကပဲဝန်ပလွေဆက်မခင်းရဘူးဆိုအဲ့တော့ကျုပ်ကဘာထင်မြင်ချက်ပေးနေရအောင်ပါလဲဒီနောက်မှာရွာလူကြီးဘာဆက်ပြောနေလဲဆိုတာကိုမုတ်ဆိုးကြီးလည်းသေချာနားထဲမဝင်တော့ပဲနဲ့ငုံငုံငိုင်ငိုင်နဲ့ပဲသူ့မြင်ရှိရာကိုထွက်လာခဲ့ပါတယ်။ဒီအချိန်မှာပဲအခင်းဖြစ်ရနေရာကိုလာပြီးကြည့်တဲ့ Grant ကိုမုတ်ဆိုးကြီးတယောက်တွေ့ရပါတယ်။ Hey Grant မင်းဒီနေ့အလုပ်မသွားဘူးပေါ့။ကျွန်တော်ဒီနေ့နားခိုင်းထားလို့ဗျ။အော်မင်းရဲ့ပိတ်ရက်လား။မဟုတ်ဘူးဗျ။ကျွန်တော်ပိတ်ရက်ကစနေတနင်္ဂနွေပါ။ဒါပေမဲ့ကျွန်တော်အလုပ်ရှင်ကဒီနေ့တရက်အနားပေးလို့ပါ။ထို့သို့ပြောတဲ့အခါမှာမုတ်ဆိုးကြီးလည်းမျက်မှောင်တစ်ချက်ကျုံလိုက်မိပါတယ်။ဒီရဲ့တဲ့ဘက်လောက်တော့မင်းရွာပြင်ထွက်ပြီးအလုပ်စင်တာကိုနားစေချင်တယ်။အ ਨੇ စုပဲရှိတဲ့လေသမားတွေလည်းလေထဲမစင်းကြဘူးထင်ပါတယ်။ထို့သူပြောရမှာအလုပ်အရန်လှုပ်ချင်ပြီးဝင်ငွေရှာချင်နေတဲ့ Grant တယောက်လည်းငိုင်းကြသွားပါတယ်။ Grant ရဲ့မိဘများဟာလည်းဒီမနက်မှာပဲ Grant ကိုအလုပ်ကထွက်ဖို့ရာစတန်ပေးခဲ့ပြီးဖြစ်ပါတယ်။အကြောင်းရင်းကတော့ရွာပြင်ပပတ်လေဟာမလုံခြုံတော့ဘူးလို့တရွာလုံးကခံစားနေရလို့ပဲဖြစ်ပါတယ်။ Grant ဟာမိဘတွေကိုအလုပ်ထွက်ပါမယ်ဟုကတိပေးပြီးရက်အနေငယ်တော့ဆက်လက်အလုပ်လုပ်ခွင့်ပြုရန်မရမကတောင်းဆိုခဲ့ပါတယ်။တနင်္လာနေ့မှာတော့မစ္စတာရောဘင်ဆန်ရဲ့ရွာအပြင်ကအိမ် Grant တယောက်ခြေဆန့်ထွက်လာခဲ့ပါတယ်။ဒါပေမဲ့လည်း Grant ဟာမစ္စတာရောဘင်ဆန်စီခွင့်တောင်းပြီးတကယ်လည်းအလုပ်ထွက်တော်မှာဖြစ်ပါတယ်။မစ္စတာရောဘင်ဆန်ရဲ့အိမ်ကိုရောက်တဲ့အခါမှာလူရိပ်လူရောင်ကိုမမြင်ရဘဲဖြစ်နေပါတယ်။ပြီးတော့လည်းခြံတဘေးမှာတင်းကြိုင်းမြေပုံနဲ့တူတာတစ်ခုကိုတွေ့ရတဲ့အတွက် Grant ရဲ့စိတ်ထဲမှာတော့မစ္စတာရောဘင်ဆန်ရဲ့ခွေးလေးတည်သွားပြီလားဟုစိတ်မကောင်းဖြစ်နေမိပါတယ်။ဒီနောက်မှာ Grant ဟာအိမ်ထဲဝင်လာပြီးတော့ဒီလူကြီးတကားတွေဖွင့်ပြီးပဲရှောက်သွားနေပါလေ။သူ့အိတ်ခမ်းလေးပဲတကားပိတ်ထားတယ်။အင်းလေးသူ့အိတ်ခမ်းကလွှဲရင်လေ။ကြံတဲ့အိမ်နေရာတွေမှာအဖိုးတန်တာဘာမှမထားပဲကို။အဲ့ဒီနောက်မှာ Grant ဟာမစ္စတာရောဘင်ဆန်အမြဲပိတ်ထားလေးရှိတဲ့စတိုဂန်ကိုသွားပြီးတတိယမိပါတယ်။ဒါနဲ့ပဲ Grant ဟာအဲ့ဒီစတိုဂန်ကိုသွားကြည့်တဲ့အခါမှာတော့တကားပွင့်လျက်ရှိနေတာကိုအန်အော့ဖွဲရတွေ့ရပါတယ်ဒီခါမှာပဲ Grant တွေ့လိုက်ရတာကအုတ်နိုင်ရံနဲ့တွဲထားတဲ့တန်ကျိုးတွေရဲ့လက်ထိတ်ခြေချင်းခွင်းတွေရဲ့ပဲဖြစ်ပါတယ်ဒါရီဟာ Impedant အားကြီးတဲ့တစုံတစ်ယောက်ကိုချုပ်နှောင်ဖို့အတွက်ပြင်ဆင်ထားတဲ့အရာတွေပဲဖြစ်ပါတယ် Grant ကောင်းနေမှာလည်းတော်တော်ရှုပ်ထွေးသွားပြီးတော့ Mr. Robinson ဟာတစုံတစ်ယောက်ကိုချုပ်နှောင်ထားတာလားဒါမှမဟုတ်တနေ့ကလူသက်သွားတဲ့တတော်ကြီးကိုရွာသူရွာသားအချို့ကလည်းတမန်ဝန်ပလီလို့ပြောနေကြတဲ့အတွက်ဒီတမန်ဝန်ပလီကိုမစ္စတာရောဘင်ဆန်ကပဲမွေးထားတာလားဒါမှမဟုတ်ရင်လည်းတမန်ဝန်ပလီဖြစ်ဖြစ်ပါဖြစ်ဖြစ်ဒီတတော်ကိုဖမ်းပြီးချုပ်ဖို့အတွက်ပြင်ဆင်ထားတာလားအဆရှိသဖြင့်ဘလို့မှစဉ်းစားမရအောင်ဖြစ်နေပါတော့တယ်
ဒီနောက်မှာတော့ Grant လည်း Mr. Robinson ရဲ့လေခွင်းစီကိုဥတီပြီးထွက်သွားလိုက်ပါတယ်။လေခွင်းရောက်တဲ့အချိန်မှာတော့ဘသူ့ကိုမှမတွေ့ရပဲ။လေထဲဆင်းတဲ့အလုပ်သမားတွေလည်းတယောက်မှအလုပ်မစင်းကြတာကိုသိရှိရပါတယ်။ဒီချိန်ထဲမှာပဲ Mr. Robinson ဟာအမြဲတော့ခတ်ထားတဲ့စတိုဂန်တကားဝအရှိမရက်လို့နေပါတယ်။ Grant မလာတော့ဘူးထင်ပြီးတော့စတိုဂန်ဖွင့်ပြီးတကားကိုချက်ချင်းပြန်မပိတ်ပဲနဲ့သူ့ရဲ့မြင်းတကောင်တောဆက်ဘက်ထွက်သွားတဲ့အတွက်အမြန်ပြန်လိုက်ဖမ်းနေချင်း Grant ကရောက်လာခဲ့ခြင်းဖြစ်ပါတယ်။ဒါကိုသူကသိရှိသွားပြီးဖြစ်ပြီးတော့လေခွင်းတွေဘက်ကိုလျှောက်သွားတဲ့ Grant ရဲ့နောက်ကျောကိုတော့ခက်ရေးရေးလှမ်းမြင်လိုက်ပါသေးတယ်။ Grant ဟာလည်းအကြောင်းသိလို့တာကြောင့်လေခွင်းကနေပြန်လာပြီးတော့ရွာထဲအရင်မဝင်ပဲသူ့အလုပ်ရှင်တဲရှိရာကိုပြန်လည်လို့ရောက်ရှိခဲ့ပါတယ်။ဒီအချိန်မှာသူ့ရဲ့အလုပ်ရှင်ဟာပုံကွယ်နေရမှာရုတ်တရက်ထွက်လာပြီးGrant ရဲ့ကောင်ကိုတုံးနဲ့ခက်ပြင်းပြင်းတစ်ချက်ရိုက်ချလိုက်ပါတယ်။ဒီနောက်မှာ Mr. Robinson ဟာ Grant ရဲ့ခန္ဓာကိုယ်ကိုဆွဲယူသွားပြီးတော့စတိုဂန်နဲ့အတန်ကျိုးလက်ထိပ်တွေနဲ့ခတ်ပြီးတုံ့နှောင်ထားလိုက်ပါတယ်။ Grant တယောက်သတိရလာတဲ့အချိန်မှာတော့အခြေအနေကိုသုံးသပ်ပြီးအင်မတန်ပဲထိတ်လန့်နေပြီဖြစ်ပါတယ်။ဒါပေမဲ့သူ့ရှေ့မှာလဲကျနေတဲ့သူ့ရဲ့အလုပ်ရှင် Mr. Robinson နဲ့ Grant ကိုပြောင်းပြီးကြည့်နေတဲ့မုတ်ဆိုးကြီးကိုတွေ့လိုက်ရပါတယ်။Grant ဟာအခြေအနေကိုမသုံးသပ်နိုင်သေးပဲထိတ်လန့်ခဲ့ပဲရှိနေပါတယ်။သူ့ကိုရိုက်နှက်ပြီးတတိမေးအောင်လှုပ်တာမုတ်ဆိုးကြီးလား။ပြီးတော့သူ့အလုပ်ရှင်ကိုလည်းမုတ်ဆိုးကြီးကတိုက်ခိုက်ထားတာလား။အဲ့ဒီလိုအမျိုးဆုံးအောင်တွေးမိနေတဲ့ခဏမှာပဲ။မလန့်ပါနဲ့တော့ကောင်းလေ။မင်းအလုပ်ရှင်ကအခုလေးနဲ့တတိမေးလဲကျသွားတာပါ။ငါလက်ချက်နဲ့ပေါ့ကွာ။မင်းကိုစိတ်မချလို့ငါနောက်ရောက်ခံလိုက်နေတာ။မင်းရဲ့အလုပ်ရှင်ကိုလည်းစောင့်ကြည့်နေတာလည်းပါတာပေါ့။ဒါနဲ့ခဏလေးကွာထို့သို့ပြောပြီးမုတ်ဆိုးကြီးဟာမစ္စတာရောဘင်ဆန်ရဲ့ခန္ဓာကိုယ်ကိုရှာဖွေတဲ့အခါမှာတော်တော်တွဲထွက်လာတာကိုတွေ့ပါတယ်။အဲ့ဒီတော်တွဲထဲကတော့တွေနဲ့ဆမ်းပြီးဖွင့်ရင်နောက်ဆုံးမှာ Grant လဲအချုပ်နှောင်ကလုကင်းခဲ့ပြီဖြစ်ပါတယ်။ဒီနောက်မှာမုတ်ဆိုးကြီးဟာ Grant ကိုဒီလိုပါ Grant ရဲ့ငါကမင်းကိုစိတ်မချလို့လိုက်ကြည့်နေတာ။မင်းဒီထဲကိုတစ်ခေါက်ပြန်လာတော့မင်းအလုပ်ရှင်ကမင်းရဲ့ခေါင်းကိုရိုက်ပြီးသတိမိသွားအောင်လုပ်တယ်ပြီးတော့မင်းကိုဟောဒီတန်ကျိုးကွင်းနေနဲ့ခတ်တာပဲငါတနက်ပြောင်သူ့ရှင်ဘွားကိုချိန်မိတဲ့အချိန်မှာတော့မင်းကချုံထောင်ခံရပြီးနေပြီကွာဒါပေမဲ့လည်းနောက်ဆုံးမင်းအလုပ်ရှင်ကသူ့အပြစ်သူကိုခံရတော့တာပဲဒါတော့ရုံရင်ဆန်ခတ်လုပ်နေလို့ငါတနက်တင်စာကြွေးထားတာလေတကယ်တော့ तू ကတို့ရွာကိုပြောင်းလာတဲ့အချိန်မတိုင်မီတစ်နှစ်ကျော်လောက်ကအပျော်တိုင်းအမဲလိုက်ထွက်ရင်လည်းဝန်ပလီကြိုက်တာခံခဲ့ရတယ်ဝန်ပလီကြိုက်တိုင်းတမန်ဝန်ပလီအဖြစ်ပြောင်းသွားတာမျိုးတော့မဟုတ်ပါဘူး။ဒါပေမဲ့မစ္စတာရောဘင်ဆန်ကကန်ဆိုးရှာပါတယ်။သူကတော်ယုံဖြစ်ခဲ့တဲ့တမန်ဝန်ပလီဘဝကိုပြောင်းလဲသွားခဲ့တယ်လေ။သူ့ရွာမှာလည်းလူနှစ်ယောက်ကိုတတ်ခဲ့သေးတယ်။အဲဒီနောက်မှာသူကတို့ရွာကိုရှောင်လာခဲ့တာပဲ။သူအဲ့ဒီစတိုဂန်ထဲမှာတန်ကျိုးကွင်းအချုပ်နှောင်တွေလောက်တာကလာပညာရောက်ပြီဆိုရင်နေမဝင်ခင်သူ့ကိုယ်သူတန်ကျိုးခတ်တာပဲကွာ။အဲ့ဒါမှသူကလူဝန်ပလီအဖြစ်ပြောင်းတဲ့အချိန်မှာဘသူ့ဟိုမှာဒုက္ခမပေးနိုင်ပဲတညလုံးဒီအခန်းထဲမှာရုန်းကန်ပြီးရှိနေတာပေါ့ရွာအပြင်ဖြစ်နေတော့သူ့ရဲ့ဥဒဏ်ရုံရင်ဆန့်ခတ်အတန်တွေကိုရွာတွေကမကြားဘူးလေသူဒီလိုနဲ့ပဲနေလာတာတနေ့ညကလာပြည်နေရတော့သူကတန်ကျိုးမခတ်ဖြစ်ခဲ့ဘူးဘာလို့ဆိုတော့စိတ်ညစ်ညစ်နဲ့အရက်တွေဖိတောက်မိခဲ့တယ်လေအဲ့ဒါနဲ့ပဲမူးပြီးအိပ်ပျော်သွားတယ်သူသတိပြန်ရတဲ့အချိန်လူတစ်ယောက်နဲ့သူ့ရဲ့ခွေးကိုသူကတတ်ခဲ့မိပြီမထင်မှတ်ပဲမင်းရစတိုကန်အခြေအနေကိုမြင်သွားတော့ပေါ်မှာဆိုလို့တဲ့မင်းကိုလက်ဆတ်တုံးမှုလောက်တာပေါ့ငါအရောက်မြန်ပြီလို့တာပေါ့ဒါနဲ့စကားပြောနေတော့ငါ့ကိုခုခံမယ်လို့လို့တနက်တင်စာကြွေးထားရတယ်ဒီအခါမှပဲ Grant တယောက်လည်းစိတ်ရည်လေပါတော့လေမုတ်ဆိုးကြီးသူ့ကိုကြိုးတုပ်ထားရင်ကောင်းမလားတော်ကြာနိုးလာမှဖြင့်မလိုပါဘူးကွာဒီလောက်လည်းမလန့်ပါနဲ့အခုချိန်မှာ तू ကတာမန်လူတယောက်ပါပဲ10မိနစ်ခန့်ထပ်ပြီးကြာမြင့်တဲ့အချိန်မှာတော့ Mr. Robinson ဟာသတိပြန်ရလာခဲ့ပါတယ်။သူ့ခါမှာမုတ်ဆိုးကြီးက Mr. Robinson ကို"ကဲ Mr. Robinson ရေကျွန်တော်ခင်ဗျားကိုရွာလူကြီးစီခေါ်သွားရလိမ့်မယ်။ကျန်တာကတော့ရွာလူကြီးကိစ္စပေါ့ဗျာ။"ဒီလိုမုတ်ဆိုးကြီးကပြောတဲ့အခါမှာ Mr. Robinson က"ခုမှတော့လဲဘာတက်နိုင်မှာလဲဗျာ။ဒါနဲ့ကျုပ်ပိုက်စားတယ်ဗျာ။ကျုပ်ဖုံးဖိထားရတဲ့ကိစ္စကြီးမရှိတော့ဘူးဆိုတော့ကျုပ်လည်းပေါ်ပါသွားတယ်"ကျွာလူကြီးစီရောက်ရင်ကျုပ်ကအချုပ်ခံရမှာပဲခုလိုလွတ်လပ်နေတဲ့ခဏမှာတော့ကျုပ်လွတ်လွတ်လပ်လပ်နဲ့ကောင်းကောင်းလေးကျုပ်အိမ်ကအစားတောက်တွေကိုစားကျင်နေတယ်ပြီးရင်တော့ခင်ဗျားသဘောပေါ့ဗျာမုတ်ဆိုးကြီးထို့သို့ပြောရမှာမုတ်ဆိုးကြီးလဲမစ္စတာရောဘင်ဆန်ကိုခင်ဗျားညံမများရင်ပြီးတာပါပဲဒီလောက်ကတော့ရပါတယ်
ဒီနောက်မှာမစ္စတာရောဘင်ဆန်ဟာသမင်းစားကန်းစီရှောက်သွားပါတယ်ဂရန့်နဲ့မုတ်ဆိုးကြီးလည်းအနောက်ကနေကပ်ပါသွားပြီးတော့မုတ်ဆိုးကြီးဟာတနတ်ကိုမောင်းတင်ပြီးအသင့်အနေထားပြုတ်လုထားပါတယ်ဒီနောက်မှာမစ္စတာရောဘင်ဆန်ဟာဘစ်ကုတ်ဘူးပါမုတ်ယိုဘူးနွားနို့နဲ့ရေးရွေးကိုယူပြီးတော့အာရပါရစားတောက်ပါတယ်ခင်ဗျားတို့လည်းစားခြင်းစားနော်ဂရန့်ရေးပိုက်စားရင်စားနော်ဂရန့်နဲ့မုတ်ဆိုးကြီးကတော့မစ္စတာရောဘင်ဆန်နဲ့မျက်နှာချင်းဆိုင်ထိုင်ပြီးတော့စောင့်ကြည့်နေပါတယ်။စားတောက်ပြီးတဲ့အခါမှာမစ္စတာရောဘင်ဆန်ဟာဘာမှမပြောဘဲတိတ်ဆိတ်နေပြီးတော့တစ်ချက်ချက်မှဆက်ခနဲတုံနေပါတယ်။ပြီးတော့လည်းသူ့ရဲ့မျက်နှာဟာတဖြည်းဖြည်းဖြူရွရွဖြစ်လာပြီးတော့နှာခမ်းတွေလည်းပြာလာခဲ့ပါတယ်။ဒီအခါမှာမုတ်ဆိုးကြီးလည်းဟိတ်လို့អော်ပြီးတော့ထမင်းစားစပွဲကိုဆွဲလှန်ပြီးမှောက်ပစ်လိုက်ပါတယ်။ညင်လိုက်ရတာကတော့မစ္စတာရောဘင်ဆန်ဟာဘစ်ကုတ်မုံဘူးရဲ့အဖုံကိုမတိမတာယူပြီးတော့ခောက်ချိုးချိုးကသူ့ရဲ့လက်ကောက်ဘုတ်သွေးကြောကိုဖြတ်ပြီးအဆုံးစီရင်လိုက်ခြင်းဖြစ်ပါတယ်။ဒါပေမဲ့ Grand Lord ကတော့ပြုံးပြီးကြည့်နေပါသေးတယ်။ပုံစိုးကြီးဟာ Mr. Robinson ရဲ့နားကိုတိုးကပ်သွားတဲ့အခါမှာ Mr. Robinson ကကျုပ်ကိုအပြစ်သားလို့ဝိုင်းကြည့်နေကြမှာကျုပ်အရှက်ဆုံးပဲဗျာ။ကျုပ်ကအပြစ်သားမဟုတ်ဘူး။အပြစ်ရှိတာဝန်ပလွေဒီလောက်ပဲပြောနိုင်ပြီးတော့မစ္စတာရောဘင်ဆန်တယောက်အသက်စီဝင်ကြွေလင့်သွားပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာဒီနေ့ညမှာတင်ဆက်ပေးခဲ့တဲ့တယ်ရီတောင်းမှဝန်ပလွေဆိုတဲ့တဲထိတ်ရင်ဖူဝတ္ထုတုဇလန်းကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်။အားပေးနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။ကျွန်တော်တို့ channel လေးကတင်ဆက်နေတဲ့ဗီဒီယိုအသစ်ကလေးများကိုနားဆင်နိုင်ရန်အတွက် subscribe လုပ်ခဲ့ကြပြီးတော့ဘေးကအချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပေးကြပါအောင်နော်။အားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။